ကျွန်တော်ကနာတာတက်နေကြော်ပြီးပါတော့ကလေးပေါင်းကျွန်တော်ဇင်ယာမိသားစုကိုမိသားချင်းနဲ့ထည့်ပေးနေခဲ့ပါတယ်။ကျွန်တော်ကလေးအနေနဲ့အတုတ်ကိုမျိုးစလာရောက်တာမျိုးအများဆုံးစပူရောက်ထည့်ကျွန်တော်တတ်တော့ကိုခေါ်ပါတယ်။တတ်တော့ကိုကျွန်တော်ပြန်ပြချာတယ်တလားကိုတလားမတလားကိုတော့ပြချာပါတယ်။အဲသူကျွန်တော်ကလေးကြတော့ကျွန်တော်ဒီတလားနဲ့ပြီးပါတယ်ကျွန်တော်ဒီဟိုဒီချင်းမှုတွေကလေးကြတော့တလားကိုတော့
ကျွန်တော်တို့ကလည်းမသိခင်ပါဘူးဒီကစွာပါလေဘီရကမှာဒီကြတော့ဘယ်လိုလုပ်လို့လဲမောက်ကဘယ်လိုလုပ်လို့လဲဒီဘောက်ကဘယ်လိုလုပ်လို့လဲအန်ယူစီကဘယ်လိုလုပ်လို့လဲပြီးတော့ဒီဒါဒီဘယ်လိုမျိုးလူသားတွေအချက်အလက်တွေဆိုတာမျိုးအရေးကြီးပါတယ်ဒီရကမှာကလေးတွေအတွက်ဒီစာရေးစာရိုက်တိုက်ချေခံအဲ့ဒီနောက်ကဘယ်လိုပြီးတော့လူသားတွေအချက်အလက်တွေဘယ်လိုရောက်စာရင်းနဲ့ ဒီဂျစ်တယ်လိုင်ဘရီယာအကြောင်းလာအတွက်ဒါကဘာလဲကျွန်တော်တို့ဒီအကြောင်းအရာတွေကိုစတင်ရဲဆရာတွေအတွက်ပါလေအလုံးအကျိုးရှိပါတယ်ကျွန်တော်အုပ်မှာပြောမယ်ဆိုကျွန်တော်အရင်ဆုံးဒီကွန်ပျူတာနဲ့ပတ်သက်ဒီဂျစ်တယ်လိုင်ဘရီကိုဆရာတွေအရင်ဆုံးအသုံးပြုလာကျွန်တော်အရင်ဆုံးမှာသင်တန်းပေးခဲ့ပါတယ်ပြီးရက်ကဆရာတွေရဲ့ဒီရှာကွေလေးလာဒီဂျစ်တယ်လိုင်ဘရီရဲ့စုစည်းထားမှုတွေကိုလူကျင
ကျွန်တော်ဒီဂျင်နယ်အကြောင်းအရာတွေဒီတင်ငန်းစာနဲ့ပတ်သက်တဲ့ဒီမရှင်နဲ့အကြောင်းအရာတွေပြီးတော့ပို့ပြီးတော့ဒီဂျင်နယ်အကြောင်းအရာတွေဒီကျေလိုက်ပြီးမှာရှာရရပါတယ်ပြီးတော့ဒီဂျင်နယ်လိုက်ပြီးမှာပြီးရခါကျတော့ကျွန်တော်အင်္ဂလိပ်စာနဲ့ပတ်သက်တဲ့ဖုန်းနဲ့တစ်တီအတန်းဆက်စလုံးပေါင်းနေပြီးရခါမှာဒီချန်နယ်ပတ်သက်တဲ့ဟာတွေကမ်းစကရီးဖေးစ်နဲ့ပတ်သက်တဲ့ဟာတွေပ
ကိုယ်တိုင်းနာလူမျိုးပြိုင်ရာဦးတထောင်လာတော့2016ခုနှစ်ကစတင်ပြီးတာပါ။ဒီကြောင့်လူကြောင့်တော့ဘောင်ကတော့ဒိုင်းနာကလေးရောဒီမျိုးပေါ်မှာရှိတဲ့ဟိုဆင်းရဲနံပါတ်ကလေးတွေအားလုံးမှာ500ဝန်းကျင်လောက်ရှိပါတယ်။အဲကျွန်တော်ဒိုင်းနာကလေးကတော့ရှမ်းပြည်နယ်မြောက်ပိုင်းကနေပြီးတော့ခံရပြီးတော့ကျွန်တော်ကြောင့်မှာပဲစာဝန်တွေကုန်တာဝန်ပြီးတော့နေထိုင်ပြီးတော့ပညာရည်တွေအများကြီးလုပ်ပါတယ်။ ဒီကျောင်းကစပါဟုတ်သူတက်ကတော့ဖက်မီတိုက်ပုံစံနဲ့ပဲကျွန်တော်တို့ရှိပါတယ်။ဒါပေမဲ့ဟိုလုပ်ငန်းပိုင်းကြတော့နည်းနည်းရုံပိုင်းလေးတွေတော့ဟိုစင်းစရာပိုင်းလေးတွေစင်ကြားရေးပိုင်းလေးတွေအဲ့လိုခွဲတာခေချီရနေပြီးတော့စေတန်းတွေရှိပါတယ်။ကျွန်တော်တို့ဒီဟိုပထမမနက်ပိုင်းပေါ်လေကျွန်တော်တို့ကဒူးရှင်ဖြစ်ပါတယ်ဆက်ဒူးရှင်ဘာရောက်ဖြစ်လဲဆိုလို့ရှိရင်ဟိုကိုရင်နေပေါ့နော်
ကျေးဇူးရနေသေးတဲ့အချိန်တတုတ်တက်တဲ့နေခဲ့မှဆိုသာပြီးကြိမ်ကိုငားရနေဆဲတတုတ်တက်ပါကျွန်တော်တို့ကလည်းခရီးကလည်းငါအစိုးရအတိုင်းပဲဖြစ်တဲ့အတွက်ပြောမယ်ဆိုတော့ဟိုလေရာဒီကြောင့်ပြည့်ရမှာဒီကြောင့်ဝင်ထဲမှာနေတဲ့နည်းနေတဲ့အတိုင်းသားကလေးတွေနဲ့ဆံမတဲ့တော့ဒီကွန်ပျူတာကောနံပါတ်တော့ကျွန်တော်ကလူပိုင်းမှာကိုရင်ကျေးနေမှာရှိရဲ့နံပါတ်တော့အခမဲ့ပကြီးတင်နေရှိ ဆိုတော့လည်းခုနကချာလို့ရှင်နေကိုကျွန်တော်ဒီမှာစကားလေးပြောချင်တာကကျွန်တော်တို့ထပ်ပြီးလိုအပ်နေတဲ့နေရာတွေရှိဖို့ရှိပါလိမ့်မယ်ကျွန်တော်နိုင်ငံအစည်းအဝေးဖြစ်တဲ့အတွက်ကျွန်တော်ထပ်ပြီးလိုတဲ့နေရာတွေမှာလည်းပို့ပြီးလိုလိုတိုင်းမှာစီဆိုတော့လည်းဖွယ်လေးခံပေးပေါင်းများသောတိုင်အောင်တည်ကြံခံနေပါစီ
ဒီနေ့ပါတော့ဒီနေ့အားကြီးလုပ်နိုင်ပြီးတော့ကြီးလက်မျိုးပြချက်တို့ခရီးတော့ပေါ့နော်ဒီနေ့ပတ်သက်တဲ့အတိအကျတို့ဘောနာကိုပို့ဆောင်ပါမယ်ဆီလို့ကျွန်တော်ပြောချင်တဲ့ချစ်တဲ့ဝါပြ